တို့ဆိုတာကျွန်တော်ဘွားမှာဘယ်တော့မှမေးလို့မရတော့မယ်အမတ်တရားများစွာဖန်ပြီးပေးနေနေရတဲ့တခုပါ Mi no sole shao tu araima mi no kakupa Mi no so pyong pya lai dai ma nalon da le chue twa Por me Okay na me blue Cosana Ha ဟာနာမင်းတော့ရှင်းနေပါ။ဘာပြောလဲ။ဟမ်ကိုရိုနီယာကိုအိမ်ဆိုင်ဖက်တဲ့စုံတွေလို့ထင်ရမှာပဲ။ရှင်နဲ့ကျမနဲ့ကိုလိုက်ဖက်ညီတဲ့စုံတွေလို့ဘသူတွေကထင်ကြမှာလဲ။ဟာဒီဗဒကဘာလောက်ခိုက်ခုလုံးကထင်ကြမှာလဲ။ဗိုက်စာလိုက်တာ။တခုခုသွားဆိုင်ကောင်းမဲ့ထင်တယ်။ရှူကိုပြောတာလေ။ဒါတို့တွေ့ဘူးတဲ့လူတွေမှာရှူကအင်ဂျူတော်မြင့်တာပဲ။ဈေးဘွားရဲ့ရဲ့ကြီးဘွားရဲ့ရဲ့အမေသားရဲ့လည်းအောင်ပါသေး။ဘာသာကြောင့်ပြောင်းပြန်ရမှာလဲ။ဒီကမ်ကျမအဲ့ရတဲ့ပုံလို့သာဟိုလက်ကလေးနဲ့ကြော်ပြီးသားလေကျွန်တော်သူ့အတွက်ဆိုရင်လေကိုယ့်ရဲ့ချစ်ချင်းသူ့ချင်းရင်းဖြန့်ခင်းနေပြီးရှောက်ပါစေကျွေငါမင်းအပေါ်မှာသစ်ပင်ကြီးတပင်လို့အရေးမိုးပေးခြင်းကမင်းလို့ကျွန်တော်ဒီသစ်ပင်မှမဟုတ်ပဲသစ်ပင်ပေါ်မှာတက်ဆော့နေတဲ့မြောက်ကလေးတွေပေါ့။ယောက်ျားလေးကြောက်ဖြစ်နေပြီးမင်းလေးတယောက်ချက်တော့အဲ့လိုမလုပ်ဘဲမတင်တော့ဘူးထင်တာ။ယောက်ျားတိတ်ခါနေရှိနေတယ်။ခင်တင်နဲ့ပတ်သက်လာရင်တော့ယောက်ျားမာနာတွေတိတ်ခါရဲ့ဆိုတော့ချက်တော့ဘာမှစင်တော့။အဲ့လူကြီးမရှိတဲ့ကဘာတစ်ချမ်းမှာနေပြီးတော့ဘာခင်တင်အချို့ရောက်မှာစူးစား။မင်းတို့ကောင်တွေလည်းမကျေနဲ့အဲ့ဘက်ချမ်းမှာနေပြီးတော့ငါ့ကိုတောင်းလို့ရတယ်ဟားလို့ရတယ်။တကယ်တော့မင်းကလက်စွပ်ပြောင်းတာမဟုတ်ဘူးကွာ။အကူမထားတဲ့ဂျုံချီမှုတက်ဆုံးသွားတာနှစ်စိတ်ထဲမှာလေမိသားစုဆိုတာတခြားမိန်းကလေးတယောက်တော့အရင်မမာတော့တာပြောပါဦးဟဲ့ဒါရှင့်မရဲ့တန်ကိုချက်